อีกเวลาเดียวต้องพิโลมีอะไรก็สามารถพิจารณาการสิ่งโลกต้องพิจารณาสุดท้ายจะได้ก็ฟีฟ่าก็เป็นชาติไหนบ้างเลยแล้วเจ้าอีกเวลาเดียวก็ว่าเวลาสิ่งแวดล้อมยังสิ่งใดเป็นบ้างเลยทีมต่างเงี้ยอีกเวลาเดียวยังเราเคยลูกสิ่งโลกทางกว่ากูจะงานกูเนี่ยกูเลี้ยงบีอันนั้นก็ตัวมากกว่ามือว่าก็รับผิดทางกว่ากูจะเชื่อกูเนี่ยอีกเวลาเราไม่ว่าก็รับมาบุโลชีลีบอลงไปจากกว่าตัดเด็ดเท่าไหร่จะได้เกมมือบ่ก็สิ่งโลกอะไรมือเส้นตัวพ
အခုကချီလီဘက်က FIFA ရဲ့ပယ်ချလိုက်တဲ့ဆုံးဖြတ်ချက်ပေါ်မကျေနပ်တာကြောင့်အားလားခုံရုံးတဲ့ယူကန်ဝင်သွားမယ်လို့သိရပါဗျ။ FIFA ဂျွန်လကလေးကကက်စတီလိုကအသုံးပြုရတဲ့ကစားသမားဖြစ်တယ်လို့ပြောထားခဲ့ပေမယ့်ချီလီနဲ့ပီရူးဘောလုံးကွက်ချုပ်တွေကအယူခံထပ်ဝင်ခဲ့တာဖြစ်ပါတယ်။အခုချိန်မှာတော့ FIFA အယူခံကော်မတီကကက်စတီလိုကအီဂွေဒေါ့တဲ့ကစားလို့ရတဲ့သူလို့ပြောခဲ့တာပါ။ချီလီဘောလုံးကွက်ချုပ်အထွေထွေတွင်မူချမ်းကဒီနေ့ကဘောလုံးနဲ့စနေရယုံကြည်စိတ်ချရမှုတွေအတွက်မောင်မိုက်တဲ့နေ့တစ်နေ့ပါပဲလို့ပြောပါတယ်။ကက်စတီလိုကအီဂွေဒေါ့အတွက်2020ကဘာဗလာချီစစ်ပွဲ10ပွဲပါဝင်ကစားခဲ့တာဖြစ်ပြီးချီလီဘောလုံးဖွဲ့ချုပ်ကတော့ကစားသမားဝေးစင်အတူအသုံးပြုခဲ့လို့အခိုင်အမာပြောခဲ့တာပါပြီးခဲ့တဲ့ဘက်ကဒေးလီမေးရာကက်စတီလိုရဲ့အင်တာဗျူးသေးစိတ်ကိုခြားပြခဲ့တာမှာကစားသမားဟာစာရွက်စာတမ်းအတူအသုံးပြုခဲ့လို့ဝန်ခံခဲ့တာဖြစ်ပါတယ် FIFA ကတော့တင်ပြထားတဲ့စာရွက်စာတမ်းပေါ်မှာအခြေခံပြီးကစားသမားကိုအီဂွေဒေါ့နိုင်ငံသားဖြစ်အမြဲတမ်းသတ်မှတ်ရမယ်လို့ထုတ်ပြန်ထားတာပါချီလီဘောလုံးဖွဲ့ချုပ်အထွေထွေတွင်မူချမ်းက FIFA ရဲ့ကြားနာမှုမှာသူပါဝင်ဖို့ငင်းဆန်ခဲ့တာကိုအံ့ဩစရာမရှိပါဘူး။လက်ရှိဆုံးဖြတ်ချက်နဲ့ပတ်သက်ပြီးအားစားဆိုင်ရာခေါ်ယူမှအယူခံဝင်ဖို့ကြက်ရှိနေပါသေးတယ်လို့ပြောခဲ့ပါဗျ။အယူခံဝင်သွားမယ်ချီလီဘောလုံးဖွဲ့ချုပ်ရှေ့နေပြီသူကားလဲဆိုကရှေ့နေတဲ့ဦးအနေနဲ့ဒီလိုမမျှတမှုကိုကျွန်တော်ဘက်မှာတစ်ခါမှမြင်တွေ့ဘူးပါဘူး။ကစားသမားကိုကိုလံဘီယာမွေးပွားခဲ့တယ်ဆိုတာတန်ပြန်မရှိပါဘူး။ဒါကိုတသိပြနိုင်တဲ့စာရွက်စာတမ်းတွေအများကြီးရှိပါတယ်။ကစားသမားရဲ့ဝန်ခံချက်ကိုလူတိုင်းကြားခဲ့ရပါတယ်။ဟဲလန်မှုခွင့်ပြုတယ်ဆိုတဲ့တင်စကားအလွန်ရှင်းပါတယ်လို့ပြောခဲ့ပါတယ်။အီဂွေဒေါ့ကကမ္ဘာ့ဗလားခြေစစ်ပွဲတောင်အမေရိကဆုံးရဲ့အဆင့်၄နေရာနဲ့ခြေစစ်ပွဲတိုင်းရဲ့အောင်မြင်ခဲ့တာဖြစ်ပြီးပီရူးကအဆင့်5၊ချီလီကအဆင့်9နေရာမှာရပ်တည်ခဲ့ပါတယ်။အီဂွေဒေါ့အသင်းကကမ္ဘာ့ဗလားပြိုင်ပွဲမှာကာတာ၊နယ်သာလန်၊စီနီဂေါ့နဲ့ကြားရောက်နေတာဖြစ်ပါတယ်။